သမုတ်အစိပ်ပိုင်းတွင်ねကုန်ကျန်းပြစ္စည်းတွေတက္ကပါလုံးဆိုင်ရာပြက်လက်မှုကြောင်းဂျာမနီရဲ့ပို့ကုန်မောင်းနေအားကိုယိုလျော့စေပြီးနိုင်ငံရဲ့ဥဆောင်စီးပွားရေးအဖွဲ့အစည်းတွေကရခွေးနေအတွက်၎င်းတို့ရဲ့တိုးတက်မှုခံမှန်းချက်ကိုအော်တိုပါလ၁၄ရဲ့ကြာတာပရီးနေကလျှော့ချလိုက်ပါတယ်။ဒူရေသနာအဖွဲ့တွေက၎င်းတို့ရဲ့၂၀၂၁ခုနှစ်အတွက်နှစ်ပတ်လည်ခံမှန်းချက်ကိုအေဘီလာကအစောပိုင်းခံမှန်းချက်၃.၈ရာခိုင်နှုန်းကနေ၂.၄%လျှော့ချလိုက်တာဖြစ်ပါတယ်။ ကိုရိုနာကပ်ရောဂါကဂျာမနီရဲ့စီဘဝရေးအခြေအနေကိုပုံဖော်နေစေဖြစ်တယ်လို့စီဘဝရေးအင်စတီကျူ့ရဲ့စီဘဝရေးအခြေအနေပုံမှန်ပြောင်းလဲရရှိပြီးပုံပေါင်းထုတ်ပြန်ကြမှာပေါ်ပြခဲ့ပါရတယ်။ຫນွေဥမာလင်းလင်းမြန်မြန်နဲ့ပြောင်းလဲတိုးတက်လာခဲ့တဲ့ဂျာမနီစီဘဝရေးဟာထောက်ခံရေးပိတ်ဆို့မှုတွေကြောင့်ကုန်ထုတ်လုပ်မှုကိုအဟန့်အတားဖြစ်စေခဲ့ပါရတယ်။ဆိုလိုတာကစားသုံးသူများနဲ့ပတ်သက်တဲ့ဝန်ဆောင်မှုလုပ်ငန်းတွေပဲ တိုးတက်လာခဲ့တယ်လို့ institute တွေကဆိုပါတယ်။၎င်းတို့ဟာ2022ခုနှစ်မှာကာယယောဂာတက်ရောက်မှုနဲ့ကုန်ကျစရိတ်ပြက်လက်မှုကိုတပြေးပြေးချင်းကြော်လွားနိုင်ဖို့မျှော်မှန်းထားပြီး၎င်းတို့ရဲ့အရင်နှစ်အတွက်တိုးတက်မှုခံမှန်းချက်ကို3.6ရာခိုင်နှုန်းကနေ5.8ရာခိုင်နှုန်းအထိမြင့်တင်နိုင်ဖို့ခံမှန်းထားပါတယ်။ယခုသတင်းဘက်အစိုးပိုင်းမှာအပြီပြီဆိုင်ရာငွေကြေးရံပုံငွေအဖွဲ့ကဂျာမနီရဲ့အလားအလာအပါအဝင် ၎င်းရဲ့တကဘာလုံးဆိုင်ရာစီးပွားရေးခံမှန်းချက်တွေကို short ချလိုက်ပြီးထောက်ပံ့ရေးကွင်းဆက်ပြတ်တောက်မှုအခက်အခဲအတော့တရိပ်ပေးလိုက်ပါတယ်။ Die ganze Prognose immer noch kennzeichnet ist die pandemische Lage in Deutschland und in der Welt ။ခံမှန်းချက်တွေအလုံးမှာထူကြချက်တခုကဂျာမနီနဲ့ကမ္ဘာတဝန်းလုံးဟာကုန်စည်ယောဂါကပေးအတွင်းမှာပဲရှိနေတော့ဖြစ်ပြီးစီးပွားရေးအပေါ်မှာအဖက်ဖက်ကထိခိုက်မှုရှိစေနိုင်ပါတယ်။အခြားတစ်ဖက်မှာလည်း သက်ဆိုင်တဲ့အထူးကျက်မှတ်တဲ့ဝန်ဆောင်မှုတွေကိုဆက်ပြီးထိခိုက်နိုင်ပါသေးတယ်။အခုထိအောင်ပုံမှန်အခြေအနေကိုမလျော့သေးဘူး။ဒီဘက်မှာလည်းနိုင်ငံတကာထောက်ပံ့ရေးတွင်ဆက်တွေဟာအခက်အခဲဆက်လက်ကြုံတွေ့နေရဖို့ရှိပြီးဒါတွေကတခြားအချက်တွေလည်းရှိပေမဲ့ကင်ယောစာရဲ့အကျိုးဆက်တစ်စုံတစ်ပိုင်းဖြစ်ပါတယ်လို့ Labne Institute ရဲ့ Harley စီဝါရေးသူဌေးဒနာဒူးဩဂရာ Oliver Holden Molla ကဆိုပါတယ်။ဆိုလိုတာကဒီပြဿနာတွေကိုကြော်လွားပြေးတာနဲ့ ဂျာမနီရဲ့စီးပွားရေးဟာတဖြည်းဖြည်းပုံမှန်ဖြစ်သွားနေပြီ။ပုံမှန်စွမ်းရည်ပြလဲပမှုကို2022ခုနှစ်မှာပြန်ရနိုင်ပြီးတော့ GDP အနေနဲ့2021ခုနှစ်မှာ1.4%နဲ့2022မှာ6.8%တိုးတက်လာမယ်လို့မျှော်မှန်းထားပါတယ်။ဒါပြင်ကျွန်တော်တို့ရဲ့ຫນွေဥခံမှန်းချက်ကိုတည်တည်ချာချာပြန်လဲသုံးသတ်နေပါတယ်လို့၎င်းကဆိုပါတယ်။